မြန်မာနိုင်ငံမှာအတန်တိတ်လူသက်သမားရှိနေပြီဖြစ်ကြောင်းမိုးလေဝသနှင့်ဇလဗေဒပညာရှင်ဦးထွန်းလင်းကမတ်လ၂ရက်နေ့ကပြောဆိုလိုက်ပါတယ်။ဒီမှာကျွန်တော်တို့ဟိုပထမရက်က AB 29မှာဇိုတိုင်းစား64ရာတော့အမြင့်ဆုံးသူချင်း68ပဲရှိတယ်။ဒါပေမဲ့ခံစားရတဲ့လူ56ရှိတယ်။ Now မေလ9ရက်မှာခံစားရတဲ့လူတွေ68ရှိတယ်။လူတွေတွေပါလူတွေပါရန်ကုန်မြို့ချက်ထရီယန်ဟိုတယ်မှာမြန်မာနိုင်ငံရဲ့တဘာဝတန်ရဇာတာတစ်တော်များမပြုံးတည်နေမိုးလေဝသအခြေအနေတွေနဲ့ပတ်သက်ပြီးတဘာဝပတ်ဝန်းကျင်ဆိုင်ရာကျောင်းကျင်ပညာရှင်တွေနဲ့အမှုပညာအတိုင်းဝန်းတို့စုပေါင်းပြီးပြုလုပ်တဲ့လောက်ရုံဆွေးနွေးပွဲမှာသူကပြောဆိုသွားတာပါမြန်မာနိုင်ငံမှာတစ်တော်တွေပြုံးတည်လာတာနဲ့အမျှရာသူဥတုတွေလည်းဖောက်ပြန်ပြောင်းလဲလာသလိုလူအဖွဲ့အစည်းကိုပါဆွေးကြိုးတွေရိုက်ခတ်လာနေတာပါမြန်မာနိုင်ငံကဘာဝမှာတဘာဝဘေးကျရောက်တဲ့အဆိုးရွားဆုံးနိုင်ငံ၁၀နိုင်ငံထဲမှာဒုတိယအဆိုးရွားဆုံးနိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်အလားတူဒီဆွေးနွေးပွဲကိုတက်ရောက်လာတဲ့ဆိုင်ဆရာမကြီးကလည်းမြန်မာနိုင်ငံမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်ရလာတာနဲ့မြတ်တဘာဝအမွေနှစ်တွေမပြောက်ပြအောင်စီကန်းနဲ့ထိန်းသိမ်းလောက်ဆောင်မှုသူကတိုက်တွန်းသွားပါတယ်။ Rules and regulation တွေကိုထိန်းသိမ်းပြီးတော့အရိယာတွေနဲ့စီမင်းစီကန်းလေးတွေနဲ့ပေါင်းအတွင်းမှာလုပ်နိုင်မယ်ဆိုလို့ရှိရင်ငွေနှစ်ပြောက်ဆုံးမှုအတွက်ကိုစိုးရိမ်ရမှုအနည်းမှာပေါ့နော်။စိုးတော့စိုးရိမ်ရမှာပဲလေ။ဒါပေမဲ့အဲ့လိုမျိုးပဲနဲ့ထိန်းသိမ်းတဲ့သင်းမလုပ်ပဲနဲ့လွတ်ပြီးတော့လုပ်ပလိုက်မယ်ဆိုတော့အခြေချပေါင်းကြောက်မှာ။ဒီဆွေးနွေးပွဲကိုတိုက်နေတဲ့ကြီးလှုပ်တော်ကိုယ်စားလှယ်တွေတဘာဝပတ်ဝန်းကျင်ဆိုင်ရာကျောင်းကျင်ပညာရှင်တွေအမှုပညာအတိုင်းဝန်းကသူတွေနဲ့နေပယ်တိတိကသူတွေပါဝင်လူဦးရေ150ကျော်တက်ရောက်လာခဲ့ကြပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒလီထုံးစဲနေတဲ့အမြင့်တွေနေတဲ့ပုံပန်းတော်ရဲ့ဖြစ်တည်မှုသူ့ရဲ့စိတ်လမ်းမှုတွေကျွန်တော်တို့ဘာတွေလုပ်ကြဖို့လိုလဲဆိုတဲ့အကြောင်း